ခုတစ်ခါကျွန်တော်တို့သွားမဲ့အကြောင်းကဘာလဲဆိုတော့ GREP grep ဆိုတဲ့ command အကြောင်းပေါ့နော်။သူကဘာလုပ်ပေးလဲဆိုတော့စကလုံးတစ်ခုကိုမူတည်ပြီးတော့ gram နဲ့ဆွဲထုတ်လိုက်လို့ရှိရင်အဲ့စကလုံးပါတဲ့စာကြောင်းကို file ထဲကနေထုတ်ပေးတယ်ပေါ့နော်။ထုတ်ပြီးပြပေးတယ်။ grep ကဆွဲထုတ်တာပေါ့နော်။စကလုံးပါတဲ့စာကြောင်းကိုဆွဲထုတ်လို့ရတယ်ပေါ့နော်။ file ထဲကနေပြီးတော့ဘယ်လိုနေရာတွေမှာသုံးလဲဆိုတော့ရလဒ်တွေအများကြီးတွေမှာကိုလိုချင်တဲ့အပိုင်းလေးကိုပဲရွေးပြီးတော့ကြည့်ကျင်တဲ့အခါမှာသုံးတယ်ပြီးရင် share script တွေပါတယ်ရေးတဲ့အခါမှာကျွန်တော်သုံးတယ်ပေါ့နော်အဲ့တော့လက်တွေကျွန်တော်လုပ်ကြည့်အောင် show rod root အဲ့တော့ကျွန်တော် file လေးတစ်ဖိုင်ဆောက်လိုက် vi space info info enter keyboard ပေါ်က i key ကိုနှိပ်မယ် insert mode ထဲကိုရောက်သွားပြီဒီမှာအောက်ခြေမှာပြီးရင်ရေးမယ် cd cut it is a d i n g a tiger e a g e k can f o y fly i you as use GOOGLE Google ပြီးရင် align line 1 BEFOI before align line 2 BEFOI before ပြီးရင် FLO GOOGLE flower ပြီးရင် align line 1 AFD after align line 2 afd after flower အောက်ကနှစ်ချောင်းပေါ့နော်အပေါ်နှစ်ချောင်းအောက်နှစ်ချောင်းအလယ်မှာ flower ရှိတယ်ပြီးရင် it is a dog dot small letter နဲ့ပြီးရင် it is a dog dot capital letter နဲ့ပေါ့နော်ပြီးရင် escape colon ဒီဂျူနဲ့ထွက်အောက်ချီမှာဒီဂျူနော် escape ကြီးနှိပ်တယ် colon ဒီဂျူနဲ့ထွက်တယ်okay cia ရပြီအဲ့တော့ဆွဲထုတ်မယ် grep နဲ့ info z file နဲ့ရနေပြီတော့ grep grep cd cap ပြီးရင် file name မှန်ဒါမျိုးထည့်ပြီးမှပို့ပြေဆုံးမှာနော် cd cap ဒါမျိုးလေး double code လေးထည့်ပြီးမှဒါပေမဲ့တစ်လုံးလဲဆိုရင် double code မထည့်လည်းရတယ်နော်ဒါပေမဲ့ဒါမျိုးနှလုံးဆိုလို့ရှိရင်ထည့်ပြီးပေါ့နော်လုံးနဲ့တစ်လုံးနဲ့ကြော်သွားရင် I used to ပါလို့ဆိုလို့ရှိရင်ဒါမျိုးထည့်ပြီးမှရတော့မယ်အလဲမှာ space ပါရင် double code ထည့်ပြီးမှရတော့မယ်ပေါ့နော်အဲ့တော့ cd cap ပြီးရင် file name info info ဒါဆို file name ကနေပြီးတော့ cd cap ဆိုတဲ့စကလုံးပါတဲ့စာကြောင်းကိုပြပေးတယ်ပေါ့နော်ပြီးရင် grep grep number 6 key ရဲ့အပေါ်မှာရှိတဲ့အချုံလေး correct လို့ခေါ်တယ် eagrek info info အဲ့ဒါကိုကြားလေးတုံးလိုက်လို့ရှိရင်သူက eager ဆိုတော့စကလုံးနဲ့အစာပြုတ်တဲ့စာချောင်းကိုသူကဆွဲထုတ်ပေးတယ်အစာပြုတ်တဲ့စကလုံးကိုပြစီခြင်း correct နံပါတ်7ရဲ့ပေါ်ကအချုံလေးကိုထည့်ပေးရတယ်ပေါ့နော်ဒါဆိုရင် eager can fly eager နဲ့စတဲ့စကလုံးကိုဆွဲထုတ်ပြတယ်စကလုံးပါတဲ့စာချောင်းကိုဆွဲထုတ်ပြတယ်ပေါ့နော်ပြီးရင် grep grep d i n g e r tiger ဒေါ်လာဆိုင်8ဒေါ်လာဆိုင်ကဘာဒိတ်ပဲဆိုတော့ဆွဲထုတ်ရတဲ့စာကြောင်းဒီတိုက်ကားဆိုစကလုံးနဲ့ဆုံးရမယ်လို့ဒိတ်ပဲရတယ်ပေါ့နော်ဒီအပေါ်ကအချုံလေး crash ဆိုရင်စရမယ်ဒေါ်လာဆိုင်ဆိုရင်ဆုံးရမယ်ပြီးရင် info info file name ဒါဆိုရင်တိုက်ကားဆိုစကလုံးနဲ့ဆုံးတဲ့စာကြောင်းကိုပြပေးရပေါ့နော်ဟုတ်ပြီ grep grep c.d info info c.d ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့C နဲ့စရမယ် T နဲ့ဆုံးရမယ်အလဲမှာ dot character တခုရှိရမယ်ပေါ့နော် enter ဒါဆိုရင် C နဲ့စပြီး T နဲ့ဆုံးတယ်အလဲမှာ character တခုရှိတဲ့စကလုံးကိုဆွဲထုတ်ပြရတယ်ဟုတ် grep grep f dot နံပါတ်6 key ရဲ့ပေါ်က asterisk star လေးပေါ့နော်အာ info info ဒါဆိုရင် f နဲ့စရမယ် r နဲ့ဆုံးရမယ်အလဲမှာဂျားထဲမှာ
ကာရီတာအရေးအတွက်ကြိုက်သလောက်ရှိလို့ရတယ်ပေါ့နော်ဒါဆိုရင် flower ကိုလည်းထုတ်ပြတယ် f နဲ့စတယ် r နဲ့ဆုံးတယ်ပြီးရင် f နဲ့စပြီး r နဲ့ဆုံးတဲ့ကလေးမှာဂျားထဲမှာစကလုံးရှိတဲ့ဟာလေးတွေကိုသူလိုရမယ်ရလိုက်ဆွဲထုတ်ပြတယ်ပေါ့နော်ဟုတ်ပြီ grep minus b2 b ရ b4 ပေါ့နော် 2 က 2 line လို့ဒေပဲရ FLO to your flower speed fine info info enter ဒါဆိုရင် ဆွဲထုတ်လိုက်တဲ့ စကလုံးအပြင် အပေါ်က line နဲ့ကြောင်းကိုပါ ပြပေးတယ်ပေါ့နော် နောက်တစ်ခုက A2 A ကကျတော့ after ပေါ့နော် ဒါဆိုရင် ဆွဲထုတ်လိုက်တဲ့ စကလုံးအပြင် အောက်က line တစ်ခုကိုပါ ပြပေးတယ်ပေါ့နော် နောက်တစ်ခုကပြနေတာဗာလဲဆိုတော့ case sensitive small letter capital letter အကြောင်းပေါ့နော် grep grep dog.findinfo ဒါဆိုရင် small letter နဲ့ရေးထားတဲ့ dog dog ကိုပဲထုတ်ပြတယ်အဲ့နေရာမှာ minus i ဆိုတဲ့ option ထည့်လိုက်မယ် i ရဲ့အဓိပ္ပာယ်က case in sensitive ပေါ့နော် ဒါဆိုရင် capital letter ရော small letter ရော အခွဲခြားတော့ဘယ်နဲ့ နှစ်ခုစလုံးကို grep grep minus b minus b အဓိပ္ပာယ်က opposite ပေါ့နော် မှအပပေါ့ cd cat finding info info တော့ minus b သုံးထားတဲ့အတွက် cd cat ဆိုစကလုံးမှအပ ကျန်တဲ့ဟာတွေအားလုံးကို तू ထုတ်ပြမယ်ပေါ့နော် ဒါဆိုရင်အကုန်လုံးထုတ်ပြတယ် ဒါပေမဲ့ cd cat မပါတော့ဘူးပေါ့နော် အဲ့တော့ grep နဲ့ စကလုံးတွေကို ဆွဲထုတ်တဲ့အကြောင်းကတော့ဒီလောက်ပဲပေါ့နော်အဲ့မှာဘယ်လိုသုံးရလဲဆိုတော့ CRE ရ clear GIB grep MOD ရ model case insensitive minus i ထည့်လိုက်မယ် PN finding forward slash PROC PROC ရောက်က CPU info ဒါဆိုရင် model ဆွဲစကလုံးပါတဲ့ CPU model တစ်ခုလေးကိုကွက်ပြီးတော့ ထုတ်ပြရပေါ့နော်ပြီးနောက်သုံးလို့ရသေးတယ် grep grep minus i ine i net emp if conf config space py space grep ဒါဆိုရင် if config command ကိုရိုက်လို့ရှိရင် network cat ရဲ့ information တွေကိုထုတ်ပြ information အများကြီးတွေကမှာ INS ဆိုစကလုံးပါတဲ့စာချောင်းကိုပဲရွေးထုတ်မှာပေါ့နော်အလဲရဒုတ်ချောင်းလေးကို pipe လို့ခေါ်တယ် enter key ရဲ့အပေါ်မှာရှိတယ် shift key နဲ့တွဲနှိပ်ရတယ် तू ကဘာလုပ်ပေးလဲဆိုတော့အရှိတ် command ကရလက်ကိုအနောက် command စီ lesson ကမ်းပေးတယ်ပေါ့နော်ဒါဆိုရင် if config command မရှိတော့မတွေးရဘူးပေါ့နော်အဲ့ဆိုရင် if config စာပါသုံးမလဲဆိုတော့ IP space ADT ဒါဆိုရင် i net ပါတဲ့ဟာတွေကိုပဲရွေးပြီးတော့ထုတ်ပြတယ်ပေါ့နော်ဟုတ်ပြီကိုယ်အဲ့လိုဆွဲထုတ်လိုက်တဲ့ဟာတွေကို find define ထဲမှာတင်းထားခြင်းတယ်ဒါဆိုလို့ရှိရင်စစလိုပဲ grep grep space minus i mod model first slash proc proc out က CPU info ပြီးရင် greater than result result ဒါဆိုရင် ရလာတဲ့ result တွေကို result ဆိုတဲ့ file ထဲမှာ သွားသိမ်းလိုက်မယ် ဒီ greater than ကို standard output လို့ခေါ်တယ် result တွေကို သူက file ထဲကို output ထုတ်ပြီးတော့သိမ်းပေးတယ်ပေါ့နော် အဲ့မှာ greater than တစ်ခုရေးတာနဲ့ နှစ်ခုရေးတာကွာတယ် တစ်ခုလဲဆိုရင် result file ထဲမှာ ငကိုလေးကစာသားရရှိခဲ့ရင်ဖြတ်ပလိုက်တယ်ဖြတ်ပြီးတော့အစ်စ်ရေးလိုက်တယ်ပေါ့နော် greater than နှစ်ခုဆိုရင်ကြတော့ result ဆိုတဲ့ file ထဲမှာစာတွေရှိခဲ့ရင်မဖြတ်ပြတော့ဘူးအောက်ဆုံးကနေဝင်ရေးသွားတယ်ပေါ့နော်အဲ့တော့ greater than တစ်ခုနဲ့ နှစ်ခုကအဲ့ဒါကွာတယ်ပေါ့နော်ဟုတ်ပြီကြည့်ကြည့်မယ် cd get res your result ဒါဆိုရင်ရလက်လေးက result ဆိုတဲ့ file ထဲကိုရောက်နေပြီပေါ့နော်အဲ့တော့
So so ပြောတယ် greater than တစ်ခုလဲတုံးလို့ရှိရင် file မှာရှိတဲ့ငကူဟာတွေကိုဖြတ်ပြစ်တယ်လို့ကျွန်တော်ပြောခဲ့တယ်။ဟုတ်တုံးကြည့်မယ် ECH ကို echo echo ကစာသားတွေကိုပြပေးတဲ့ command ပေါ့နော်။ hello hello world ဘွာ greater than တစ်ခုပဲရေးလိုက်မယ်။ result result ပြန်ကြည့်မယ် cd get result result ဒါဆိုရင်စစော model နဲ့ရုပ်ပါတို့စာသားတွေမရှိတော့ဖြတ်ပြီးတော့သူတိတ်ရေးလိုက်တယ်ပေါ့နော်အဲ့တော့ query နှစ်ခုသုံးကြည့်မယ် ec ကို echo i am s i n g a single greater than resul result enter ဒါဆိုရင် query နှစ်ခုသုံးတဲ့အတွက် file ထဲမှာငကိုရှိတဲ့စာသားတွေကိုမဖြတ်ဘဲအောက်ဆုံးကနေဝင်ရေးသွားတယ်ပေါ့နော်ကြည့်မယ်အဲ့ဆိုရင်အပေါ်ကစာချောင်းကိုဖြတ်တော့အောက်ကနေဝင်ရေးသွားတယ်ပေါ့နော်အဲ့တော့ grep command အကြောင်းကိုရှင်းနေတယ်တလက်စတယ်ဒီ greater than တစ်ခုနဲ့နှစ်ခုဒီ output standard output အကြောင်းကိုတခါတည်းပြောပြတာပေါ့နော်အဲ့တော့ grep command နဲ့စာသားတွေကိုဆွဲထုတ်တဲ့အကြောင်းကိုနားလည်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ video record ကိုဒီလောက်နဲ့ပဲအဆုံးသတ်ပါစေအားလုံးအဆင်ပြေပါစေ